အခုရိုက်တဲ့ကားလေးကတော့ drama car ပဲဖြစ်ပါတယ်ထွက်လာလို့ရှိရင်အားပေးကြပါဦးခင်ဗျာโอเคကျွန်တော်တို့အခုတရိုက်နေရတော့ fighter car ဖြစ်ပါတယ်ဒါတော့ bus ဆမ်းပါโอเคโอเคပါကျွန်တော်ဘာဆမ်းပါဒါအကုန်လုံးပါအော်နောက်ကပိတ်တဲ့တွေပါလောက်တက်ရလာโอเคဒါပဲ